မင်္ဂလာပါခင်ဗျာမဒီပိသမြခင်ဗျာမနေ့ဖြင့်ခရစ်နှစ်2024ခုဇွန်လ20ရက်ကြာပတိနေ့ဖြစ်ပါမယ်မနေ့ဖြင့်ကြာပတိမွေးနေ့မွေးတဲ့လူကကြာပတိသားသမီးယာဇဘွားဖြစ်ပါမယ်ပညာရေးမှာထင်မြင်တတ်တယ်ပေါ့နော်ယာဇဘွားဖြစ်တယ်ဘယ်နေရာမှာဆိုရင်အသိပညာပฏิပန်ကြီးတဲ့လူတွေပေါ့တို့အဲ့တော့ဇိုဒစ်နဲ့ပြောမယ်ဆိုလို့ရှိရင်တော့မေလ20နှစ်တည်းကလာလိုက်တာဂျွန်လ2021ရဲ့ ठी ဟာဂျင်မီနစ်ပေါ့မေတုံယာတီဘွားပေါ့အဲ့ဒီမေတုံယာတီဘွားရဲ့နောက်ဆုံးအချိန်ဖြစ်နေပါတယ်မေတုံယာတီဘွားကြာပရိသာယာဇဘွားစိတ်ထနှစ်ခန့်နဲ့စန်းချင်တယ်စိတ်ထနှစ်ခန့်နဲ့စန်းချင်တယ်ကြာပရိအမြင်ရှိတယ်ဒီစိတ်ထနှစ်ခါအလွန်အားတာမှုရှိတဲ့အချိန်မှာဒီလိုကြာပရိအမြင်ရှင်နဲ့ရှိတဲ့အခါကြတော့အဲ့ဒီလိုဖြစ်တဲ့အတွက်ကြောင့်အမှုကိစ္စတွေပြီးမြောက်တတ်တဲ့အာနန္ဒယုတ်ဆိုတာတခုရရှိတယ်။ညဘက်9နာရီကျော်ရင်တော့ယုတ်ကလေးကတော့အာနေသွားတယ်။အဲ့ဒီမတိုင်ခင်တော့အာနန္ဒယုတ်ကအလွန်ကောင်းစေပါတယ်။ဒီစိတ်ထနှခန်နဲ့စမ်းချင်နေကြာသွေးအမြင်အဲ့ဒါဟာအလွန်ကောင်းတဲ့အနေထားပါ။အဲ့တော့ဒီနေ့မွေးဖွားတဲ့လူတွေဟာအနုပညာအင်တာတိန်းမန့်ဆိုင်ရာရဲ့ရှင်မင်းအထေဆိုင်ရာရဲ့ဘာသာစကားနဲ့နိုင်ငံတကာရေးရာတွေနဲ့ပတ်သက်လာလို့ရှိရင်အလွန်ထူးချွန်ကောင်းမွန်တတ်တဲ့အနေအထားမျိုးတွေကိုဖြစ်စီမှာဖြစ်ပါတယ်အထူးသဖြင့်ဒီဆရာဝန်ဆေးဘက်ဆိုင်ရာသူနာသူသားဖွားဆရာမတဲမှာသူကစီကြောက်ကနဲ့ပတ်သက်လာရင်ဟိုဟိုရင်းပေါ့မိရသားဖွားဆိုင်ရာရဲ့စီကြောက်ကဆိုင်ရာရဲ့ဟာနီယာပိုင်စသည်အဖြစ်အဲ့လိုဘာသာရက်တွေနဲ့ပတ်သက်လာရင်ဆရာဝန်ဖြစ်လာရင်အလွန်ထူးချွန်တတ်ကြတာကိုတွေ့ရပါတယ်ကောင်းသောအနေအထားမျိုးလေးတွေကိုတော့ရရှိတဲ့အနေမှာအကောင်းဆုံးမွေးဖွားနိုင်ကြပါစေလို့မိခင်တော်များကိုဆန္ဒပြုဆုတောင်းပါတယ်။မနေ့ဖြင့်ကမွေးဖွားလာတဲ့ကလေးရဲ့အကျိုးပေးတဲ့အယောင်တွေဟာဟုတ်လားအဖြူရောင်ဆင်းဆွဲရောင်အစိမ်းရောင်တနခါရောင်ဖြစ်ပါတယ်။အကျိုးပေးတဲ့ကဏ္ဍနေရာတော့ခွန်နှစ်ရဲ့နှစ်ရဲ့ဖိုက်ငားရဲ့အဲ့ဒီကဏ္ဍနေကိန်းကဏ္ဍနေရာအကျိုးပေးပါတယ်။မနေ့ဖြင့်ခင်ပြိုမဒီများအတွက်လတ်လာဘွားပြင်ပွင့်စီနိုင်တဲ့ရက်ဒေတာတော့အရှိမြောက်ရက်ဒေတာကိုစတင်ထွက်ခွာပြီးတော့လိုရာသွားပါအောင်မြင်မှုရရှိပါလိမ့်မယ်ချစ်သူခင်သူများနိုးသူလူငယ်ဘာဝတွေ့ဆုံဆက်ဆံမှုဟလာပြောဆိုဆက်ဆံမှုစသည်လူဘုရင်ဆိုချေဘာဝတွေနဲ့ပတ်သက်လာလို့ရှိရင်လည်းမြောက်ရဟာစံပွင့်တဲ့ရက်ဖြစ်ပါတယ်မြောက်ရကိုစတင်ထွက်ခွာတာတော့မို့မြောက်ရမျက်နာမူပြီးတော့စကားပြောဆိုတာဟာအလွန်ထူးခြားကောင်းမွန်မှုဖြစ်စေပါလိမ့်မယ်လို့ပြောကြလို့ပါတယ်။အဲတော့အထူးသဖြင့်ကတော့ဒီတလင်းလာတောက်ကြအခြေခံပြီးတော့နှစ်ကြုံးကြိုးဆိုးမှုတဲ့အတွက်ကြောင့်ခလေးမွေးဖွားလာမဲ့သားသမီးအတွက်ကိုဟောမိခင်တော်များသည်အမိယမွေးဖွားနိုင်ကြပါစေ။ကံကောင်းခြင်းများကိုဆင်ပွားဖြစ်နိုင်ကြပါစေလို့ဆန္ဒပြုဆုတောင်းပါတယ်မိခင်တော်များခင်ဗျာ။